စာပေရှိသူများအလုံးမဲ့မင်္ဂလာပါစာပေဟင်းလေးကိုချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မျှဝေပေးမယ်ဝတ္ထုတူလေးကတော့ဆရာကြီးပီမိုးနေရဲ့မလုံမစားဆိုတဲ့ဝတ္ထုတူလေးပဲဖြစ်ပါတယ်မလုံမစားဥရွှေသာသည်ခေါင်းအုံသုံးလုံးကိုဆင့်ကပက်လက်မီလျောင်းလျက်ခြေသလုံးကိုနှိပ်၍နေသည်တူရီတော်သားဖြစ်သူမောင်ရင်ကိုကြည့်ကမချီသောအမူအရာနှင့်ရင်ဝသို့စွတ်တက်၍လာသောအလုံးကြီးတစ်လုံးကိုမြို၍ချလိုက်လေ၏မကောင်းသောကံကြမ္မာ၏အကျိုးပေးပုံတို့သည်အစုံအစုံအပြိုင်အပြိုင်လာတတ်သည်ဟုသောစကား၏ဟုတ်မှန်ကြောင်းကိုစင်နာရင်နှင့်တူရီတော်သားကလေးတို့မသက်မသာဖြစ်၍နေရှာလေ၏ဥရွှေသားမှာကျွေဝချမ်းသာသူဖြစ်ခဲ့ပြီးနောက်ယခုကဲ့သို့အလုလက်မဲ့အခြေအနေ၌မကြမ်းမမှာဖြစ်၍နေလေရာမိမိအတွက်မပူလူပြူပေါက်ဖြစ်သောသားကလေးတို့သာပူလေ၏မိမိမှာကတနေ့တခြားသမုဒ္ဒရာသို့စီးသောတစ်တုံးသည်ရေကြောတွင်ခုခံခြင်းမပြုနိုင်ပဲလိုက်ပါရသည်အလားဝိရဏရီဟုသောအစုံရည်ကြော၌မရဏပင်လေကြီးဘက်သို့တည့်ရည်မျောပါခဲ့သည်မှာခရိုင်အစုံသို့ရောက်ရပြီတော်မူနေလာညာလာတည်ခြင်းဒီဟုသောသမုဒ္ဒရာဤရင်တွင်သို့ရောက်ရတော်မူဟုသောအတိဖြီးစည်းခြင်းအောက်မှာမလွန့်သာမဆန့်သာလမ်းစုံကိုမျော်လျက်သာနေရရှာလေတော်သည်ရှိဥပထမလူလိန်ခံရ၏၎င်းနောက်အာမခံကြွေးတွေကိုဆက်ရ၏ထို့နောက်ဓမြအတိုက်ခံရ၏ထို့နောက်လေယာအင်းချမ်းမြေနေရာမကြံအောင်မိရှင်ချစ်တီးများ၏မောင်းနှံကိုကြားခဲ့ရ၏ထို့နောက်ဇနီးတဲ့တော်ဖြူမှာဥစ္စာပြက်ပြုံးလူလုံးမလတောကပြပါမိလောင်စာကြောင့်မမမကျန်းဖြစ်ကမရဏလန်းသူစိုးလျင်စွာရောက်ခဲ့၏မိမိ၏အလဲဒီကတနေ့တခြားနှီးဝေလာရောက်တိရလျက်အာကိုးစရာညာတိဆွေမျိုးကောင်းလည်းမရှိပစ္စည်းအမွေလည်းရတော့မည်မဟုတ်သောသားအတွက်ရတဲ့မီးလောင်၍သာနေရရှာလေတော်သည်ဒေတာကအေးမကြီးလူခဲ့တန်းငယ်ပြုခဲ့သည်မြာသောကုသိုလ်ကောင်းမှုတို့ကိုစင်ခြင်းကမကောင်းမှုဒုစင်ရိုက်ဟု၍တစုံတရာမြကြီးကြီးကျယ်ကျယ်မလုပ်ခဲ့ခြင်းကြောင့်တည်ခြင်းကိုမကြောက်လာပေမိမိမျက်စိနှစ်ဖက်ကိုမှိတ်လိုက်သောအခါဤသားကလေးတယောက်ထဲဤကဘာပေါ်၌ခိုကိုရာမဲ့မျက်နာငယ်စွာနေရခဲ့ရမည်ဟုသာတရည်ရည်ထင်မြင်လျက်မသက်မသာကြံရမရဖြစ်၍နေလေ၏အထက်ထက်ကပစ္စည်းဥစ္စာရှိခဲ့၍နူးနူးညံ့ညံ့နေခဲ့ရသောကြောင့်ကြံကြံတန်းတန်းလှုပ်၍လည်းမစားနိုင်စရေးစချီအစိုးရအရာရှိဖြစ်လောက်အောင်လဲပညာကိုမသင်ခဲ့ရပစ္စည်းဥစ္စာကိုအာကိုပြုကာအင်္ဂလိပ်စာမြန်မာစာကိုရေးတဲ့ဖတ်တဲ့ယုံလေးများသင်ပေးခဲ့မိလေ၏ပညာကိုကိုရန်ဆယ်ရန်IA BE အောင်တော်လဲအဘယ်လကစားမှလုတ်ရန်မလိုရေပြူမှစင်းရဖို့ရန်ရှိသည်ဟုသောစိတ်ကြောင့်တကြောင်းပညာတွေကိုထိုမြလောက်သင်တော်လဲပညာဤအကျိုးကိုစဉ်းစားရှာကြံ၍မရသောကြောင့်တကြောင်းသေစားရှင်စားနှင့်အတွက်အချက်ကလေးကိုသိလျင်တော်ပြီဟုသောအနေနှင့်ပေါ်ယောမိခဲ့လေ၏ထိုကဲ့သို့ပေါ်ရစီရန်အပြစ်တစ်ခုမှလည်းအခြားမဟုတ်တကြီးသားမောင်ဘားထိုက်ဆိုသူကလေးမှ BA အောင်ပြီးနောက်ချောင်းဆိုးသွေးပါဖြစ်၍တည်ဆုံးသွားသည်ကိုတွေ့ရသဖြင့်ထို့လောက်ပညာသင်ခြင်းသည်မသေးခင်ပူစင်းရဲခံရခြင်းပဲမတော်တဆတစ်ခုခုဖြစ်၍ပျက်စီးသွားလျင်တင်ရသောဒုက္ခသည်အပိုဖြစ်ချေမည်ဟုအောက်မေကတူရီတော်သားကလေးပေါ်၌
အကျဉ်းနာလွန်ခဲ့ခြင်းကြောင့်ဖြစ်လေ၏ယခုမှကမကြံတဲ့အောင်ရှိနေသဖြင့်ငါသားကလေးအားပညာသင်မပေးခဲ့သည်မှာစင်စစ်လွဲမှားပြီဟုစင်ကြင်ကယူကျုံမရ၍နေလေ၏တို့ဖြစ်၍ဤနေရာမှတစုံတရာကိုစဉ်းစားမိသဖြင့်မျက်နာမှာလင်း၍လာလေ၏ငါသားသည်မိဘစကားကိုအမြဲနားထောင်သောသားဖြစ်သည်ဂရိတီချင်းစကားမှန်ချင်းသစ္စာဆောင်ခြင်းများ၌အထူးသဖြင့်ပုံသက်တည်နေသင်ပြခဲ့သောကြောင့်ဤအရာများကိုစိတ်ချရ၏ဂရိတစ်ခုကိုထားလျင်ဂရိဖြစ်မည်မဟုတ်ဟုစဉ်းစားမိလေ၏လူကလေးဘာလဲဖေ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 တော့ကြာကြာမနေရတော့ဘူးအဖေသားမှာပစ္စည်းအမွေလည်းမရအားကိုးရာလည်းမရှိလောကမှာကြာကြာဆင်းရဲဒုက္ခဖြစ်ပြီးအောက်ကြနောက်ကြနေရမှာဖြစ်ရင်တေရတာကပူပြီးမြက်လိမ့်မယ်လို့ဖေဖေသဘောရတယ်တေဝန်းရဲ့လားယောက်ျားပဲဖေဖေရဲ့မဆင်းရဲပါဘူးတဝန်းတစ်ခါပဲဖေဖေသာစိတ်ကောင်းကောင်းထားပါကျွန်တော်အတွက်မပူပါနဲ့ဖေဖေရေဖေဖေသားကအကျန်းလဲမတက်အနုလဲနားမလဲဖေဖေဘယ်နဲ့စိတ်ချပြီးသွားနိုင်မှာတော့လူကလေးရေဖေဖေတော့ဂရီတစ်ခုထားစီကျင်တာပဲဘယ်လူဂရီလဲဖေဖေကျွန်တော်ထားပြီးပါမယ်ဖေဖေယုံနေဖေဖေသားဂရီတီမယ်ဆိုတာဖေဖေစိတ်ချလို့ပြောတာပဲပြောတာပြောပါဖေဖေဒီလိုအွက်လူကလေးရဲ့လူမှန်သမျှမှာအလုပ်လုပ်ရတယ်လူမှန်သမျှကိုစီကိုငါဆိုင်ရာဆိုင်ရာအလုပ်တာဝန်ရှိကြရတယ်ရောင်းသူရှိလို့ဝယ်သူတွေမှာပစ္စည်းသုံးဆောင်များလာရတာရောင်းသူမရှိရင်ရွှေတွေငွေတွေဘလောက်ပင်ရှိသေးကမူရွှေငွေကိုကိုလည်းမဝတ်နိုင်စားလည်းမစားနိုင်ဘူးလေသမားဟာလည်းကုံတွေကိုအားကိုးရတယ်ကုံတွေဟာလဲလေသမားရှိလို့ဖြစ်တာပဲဒီအတွက်လူမှန်သမျှအလုတ်ကိုစီနဲ့တဦးအကျိုးကိုတဦးဆောင်ကြရတာပဲမှန်ပါတယ်ဖေဖေဒီအကြောင်းကိုမကြာမကြာပြောဘူးသားပဲအေးဖေဖေတာမန်မိတာဖေဖေဝမ်းသာတယ်အခုဖေဖေပြောလို့တာကဖေဖေသားလူပြည်မှာစံကုံမြည်လေးဖြစ်မှာဆိုလို့ပြောတာဒီလိုပြောခံရရင်ဖေဖေတင်းချိုင်းတွေကနေပြီးကြားရလိမ့်မယ်ကြားရင်ငရဲခံရတာတက်ဆိုးလိမ့်မယ်ဒီအတွက်လူကလေးလောကမှာအလုပ်တစ်ခုခုကိုမလုပ်ရသမျှထမင်းကိုအလကားရတောင်မစားပါဘူးဆိုတဲ့ဂရိကိုထားသေးခြင်းနဲ့ဒါဖြစ်သူသည်ဖခင်အားမျက်လုံးပြူလျက်ကြည့်ပြီးဒီလိုဖြင့်ကျွန်တော်အလုပ်မရှိရင်အငတ်ခံသေးရမှာပေါ့တီရာကတာပြီးမကောင်းဘူးလားမိမိမေလဲတည်ပြီးဖေဖေလဲသွားရတော့မယ်တီရတာဘာဝန်လေးတလဲစင်ရဲ့ချင်းထဲမှာလူကိုကယ်တဲ့တရားဟာသေမင်းပဲလူငယ်ဒီစဉ်းစား၍နေလေဤဟုတ်တယ်ဖေဖေကျွန်တော်ဂရိထားပါတယ်အေးမိမိလှုပ်တဲ့အလုံးနဲ့ထိုက်တန်တဲ့အစာကိုမှစားပါမယ်တပည့်တန်လှုပ်ပြီးငါးပြားတန်မစားပါတမူးတံလို့ရမှတပည့်တံစားပါမည်ဆိုတဲ့ဂရီကိုထားနိုင်ရဲ့လားထားပါလေဖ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 ေတည်လျင်တည်ခြင်းလူကလေးဘာမဆိုခုခုကိုလှုပ်ရလိမ့်မယ်မလှုပ်ရလျင်ထမင်းမစားအစားအဝတ်ထက်အလုတ်ကိုပိုစေပါမယ်ဆိုတဲ့ဂရီကိုတစ်သက်လုံးစောင့်ထိန်ပါမည်ဆိုတဲ့ဂရီကိုထားမလားထားပါလေဖေဖေစိတ်ချပါအလုံနဲ့မတန်သောအစာကိုကျွန်တော်ဒီတသက်မှာမစားပါဘူးအလုံမလုံရလျင်အငတ်ခံသေးပါမယ်ကောင်းပြီလူကလေးဖေဖေစိတ်ချရပြီစိတ်အေးပြီဟုပြောပြီးမျက်လုံးများကိုမှိန်သလိုနေရာမှမထဘဲနေလေတော့သည်မောင်ရင်မှာပစ္စည်းဟူ၍တစုံတရာမရှိသဖြင့်အလောင်းကိုပင်အရက်ကတင်းကြိုလိုက်ရလေ၏သူတော်ကောင်းကြီးပါလူတွေမကောင်းလို့အခုလိုဆင်းရဲဒုက္ခဖြစ်ပြီးအနှိမ့်စရောက်ရတာပဲစသဖြင့်အသီးမိတ်ဆွေများက
ဝန်နေစကားပြောကြလေ၏မသာချပြီးနောက်တကြီးကမောင်ရင်ကိုအိမ်သို့ခေါ်ပြီးထားလေ၏အမငယ်ပါနဲ့ကွယ်မင်းဖေဖေအားဘာကြီးနဲ့ငငယ်ကလေးကလေဘင်းဖက်ကြီးတာကွယ်ကို့အိမ်လိုသဘောထားစာရင်ရှာဖွေစားဘာကြီးတို့အိမ်မှာသာသမီမရှိတော့ဘူးကွယ်ဒီတွေ့တငယ်ချင်းသားလည်းဖြစ်တာမို့ခင်ရတာပဲမင်းအလုတ်ကင်အနေထားမကြသေးခိုင်မှာဘာကြီးတို့စီမှာနေသေးတာပေါ့ကျန်ရင်ဖန်ရင်ရင်ပြောကွက်စသဖြင့်တကြီးကပြောဆိုအားပေးလေ၏မောင်ရင်သည်မာနရှိသူဖြစ်၏တို့ဖြစ်လေရာညီသူထံမှမြငွေကြီးထောက်ပံ့ပြောဖို့ကြံစီသူမဟုတ်ချေတကြီးအိမ်သို့ရောက်တော့လဲထမင်းမစားပဲနေလေ၏တကြီးနှင့်အိမ်သားများသည်ဖခင်ဤစိတ်ကြောင့်မစားနိုင်မတောင်းနိုင်ဖြစ်နေရှာတဲ့ထင်မာရဲ့တမန်သတ္တမိဟာမိဘအတွက်ဒီလောက်အပူကြီးလည်းမရှိဘူးဒီတငယ်ဟာမိဘကိုတကယ်ချစ်တဲ့တငယ်ပဲတော်ပါပေတယ်စိတ်တော်ကောင်းမြတ်ပါတယ်ဟုပြောကြလေ၏မောင်ရင်မာကမိမိဤကလေးအတိုင်းအလုံးမလုံးရသည့်အတွက်မစားဘဲနေခြင်းဖြစ်လေ၏ဘာကိုလုပ်ရမလဲဟု၍သာကြံလျက်ရှိလေ၏ရှားကြံတော်လဲအလုံးမတွေ့ပေထိုကဲ့သို့မစားမတော့ဖဲသုံးရက်ကြာ၍သွားသောအခါအရက်ထဲ၌၎င်းအကြောင်းကိုပြောဆက်မှတ်ပြုလေ၏မောင်ရင်ကလေးတွေစိုးရင်ရတယ်သူ့ဖေသေးလို့တကြီးအိမ်မှာအစာတောင်မစားဘူးအစာငတ်ခံပြီးသေးမှစိုးရတယ်စသဖြင့်ပြောဆက်မှတ်ပြုကြလေ၏တနာသူကျင်နာသူကျွေးပေးခြင်းသူတို့ကလည်းသူ့ထက်ငါလာရောက်ကမောင်ရင်အားတရားချရလျက်မောင်ရင်ဘာစားမလဲရှိတာပြောလိုတာပြောပတ်စံချင်းငွေအတွက်ပူသလားညီရေးစားရေးအတွက်ပူသလားဒီအိမ်မှာမပြောလိုပဲလားအတော်တို့အိမ်ကိုလာဦးလေးတို့အိမ်အကျယ်ကြီးအကြီးတို့အိမ်မှာအကြီးသမီးနဲ့အကြီးနှစ်ယောက်ထဲရဲ့မောက်တသက်စားသုံးလို့မကုန်ပါဘူးသတိဖြင့်ခေါ်ကြလေ၏လေးရဲ့မြောက်သောအခါစာလောင်မိုးတိတ်ချင်းသည်အတော်ပြင်းထန်၍လာလေ၏တကြီးကတော်ကလည်းသားချင်းသဘွေတွေကိုချက်ပြုတ်ကျော်လွန်ကာမောင်ရင်သည်ကြလောက်အောင်ညော်တိုက်လေ၏မစားသူမို့ကျွေးလိုသောစိတ်စီတနာအထူးထက်သန်၍နေလေ၏တနာသူများတဲ့တွင်ပါဝင်သူတယောက်သည်ကတကြီးကတော်၏သူမှအရင်ဖြစ်သူမြေပိုင်ရှင်တထေးဦးစံကျော်ဤသမီးမဲလုံခေါ်သည့်မိန်းကလေးဖြစ်ရာမောင်ရင်ကိုအဘဲပုံကြံ၍အစာစားအောင်လုပ်ရပါမည်နည်းဟုသောအကြံနှင့်တကြီးအိမ်သို့လာရောက်ပြီးလျင်မိဖို့ကြောင့်ကူညီလောက်ကန်၍နေလေ၏တို့နေရာတနာယာမှချစ်မေတ္တာသက်ဝင်လျက်အတော်ပင်စိုးရင်စားပြုလာလေ၏မဲလုံသည်ဝမ်းနည်းသောမျက်လုံးများနှင့်မောင်ရင်ကိုအသာကြည့်လျက်စဉ်းစားသလိုနေလေ၏တို့နေရာမှအပသို့အရဲစွန်းငါကက်၍လာပြီးစိတ်ဆိုးဟန်အပြစ်တင်ဟန်ကရုဏာတော်သောဟန်နဲ့ရှင်ဘာလို့မစားတာလဲရှင်ဒီလိုနေရင်သေလိမ့်မယ်မိဘကသာတသမီးသေးရင်လွမ်းတာပါရှင်လူလူတစ်ခါမှမတွေ့ဘူးသေးဘူးဘာစားကျင်တယ်လဲပြောပါကြိုက်ရာကိုကျမသဘောကျအောင်ချက်ပေးမယ်ဖသည်ဖြင့်ပြောတော်လဲမောင်ရင်သည်စကားပြန်၍မပြောဖခင်အတွက်ပူနေတာထင်ကြရင်လဲသာပြီးကောင်းတာပဲသူတို့ထင်သလိုဖြစ်အောင်လုပ်မှတော်မီဟုစဉ်းစားကဝမ်းနည်းပူပင်တော့ကအမူအရာနဲ့ညီးပြီးမတ်လုံးမတည်ဘူးနော်ဒီအဖေလူအဖေမျိုးလောကမှာရှိမယ်မထင်ပါဘူးဒီတသက်မှာဖြင့်အေးမယ်မထင်ပါဘူးဖြည့်ပြောက်လို့မရဘူးတွေးလီတွေးလီကောင်းတဲ့ကျေးဇူးတွေကိုသတိရလေပဲစသဖြင့်ပြောလေ၏သို့တော်လဲဝမ်းနည်း၌ကတကြုံကြုံနဲ့မချီတည်းစာ၍လာလေ၏မိဘမအနံ့ရာတိုင်းသရေကြလေ၏ငါစားရအောင်ဘာများလုပ်ရပါမလဲစသဖြင့်စိတ်ကူးလေရာအိမ်ရှိရှားဝင်ဦးကြီး၌ရေများခန်းချောင်းနေသည်ကိုတွေ့ရသဖြင့်အလုတ်ဆိုတာလုတ်ချင်ရင်အလွယ်ကလေးပါလားဘသူကိုတောင်းနေရအောင်မှလဲ
တန်အောင်တန်အောင်လုပ်ရင်ပြီးတာပဲအလုပ်ဆိုတာရှောက်တောင်းရမှအလုပ်ဖြစ်တာမဟုတ်ပါကလားငါဘာမဆိုလုပ်ရင်အလုပ်ပါပဲငါလုပ်တဲ့အတွက်တူတယောက်မှအကျိုးရှိရင်ပြီးတာပဲဒီအိုးကြီးထဲမှာရေထက်အင်းရှိမှခြောက်နေတဲ့စပယ်ပင်နှီးဒီပင်တွေကိုရေလောင်းအပွင့်ပွင့်လျင်ငွေတောင်ဖြစ်နိုင်သေးတာပဲအလုပ်ဆိုတာမခိုင်းမဲ့လုပ်ရင်ကျုံမဖြစ်ဘူးသူအခလိုချင်လို့သူ့ထံမှာအစီကံအလုပ်ကိုတောင်းပြီးလုံးမှကြုံဖြစ်တာအောက်ကြတာအိုးပြည့်ရင်ငါသမီးတစ်နှစ်တော့စားထိုင်မှာပဲဟုအောက်မေကမဲလုံးနဲ့စကားပြောရာမှရုတ်တရက်ထသွားအင်ချီရင်ကရေထန်းသောတန်ပုံးနဲ့ထန်ပိုးငါပြီးအစာမရှိသဖြင့်ခါချီလျက်ပင်စိတ်ကိုဆောင်ကချောင်းထဲသို့ဆင်းရီသွားလေရာမဲလုံးနဲ့မြင်သမျှအားလုံးတို့မှာအံ့ဩရနေကြလေ၏မဲလုံးကကိုမောင်ရင်ရှင်ထမင်းလည်းမစားဘဲနဲ့ဘာလုပ်မလို့လဲရေထမ်းမလို့လားဘသူခိုင်းလို့လဲရှင်ဒုက္ခဖြစ်လိမ့်မယ်စသဖြင့်ပြောဆိုကာတန်ဖုံးကိုလိုက်၍ဆွဲလေ၏အตาနေမက်လုံးဖိဖိအတွက်ပူနေတဲ့စိတ်ကိုအလုံးနဲ့ဖြောက်မရမှာတိအတွက်ရေထမ်းပြီးတာပဲတည်ရင်လဲအေးတာပဲဖေဖေနောက်လိုက်ယုံပေါ့မက်လုံသာပြန်มาအလုတ်လုတ်ပြရစီကျုပ်ကိုလုတ်လုတ်ဖို့ခွင့်ပေးပါဟုပြောပြီးသွားလေတာ၍မရသဖြင့်ခွင့်ပေးရသောမဲလုံသည်တနာကျင်နာရာမှမောင်ရင်ဤကြီးရင်သောစိတ်ကိုကြီးညိုမိပြီးအချစ်မီတောက်လျက်မျက်ရည်ကလေးတလဲလဲနဲ့အိမ်ကိုပြန်၍လာပြီးအိမ်ပေါ်၌တိုင်ကိုမိကမောင်ရင်ကိုစောင့်မျှော်၍နေလေ၏မောင်ရင်သည်ရေထန်းနှင့်ရောက်၍လာပြီးရာဝင်အိုးထဲသို့ရေကိုလောင်းလေ၏လောင်း၍မောဟိုက်လျက်မြေပေါ်တွင်ဖင်ထိုင်လေ၏မဲလုံးသည်တကြီးအတွက်ကြိုထားသောနှုတ်အိုးမှနှုတ်တစ်ခွက်ကိုခတ်၍လာပြီးကိုမောင်ရင်ရဲ့ရှင့်အတွက်ဒုက္ခများလိုက်တာရှင်တခုခုဖြစ်ရင်တခုခုဖြစ်ရင်ကျမဟုရှိုက်တန်ကလေးနှင့်ပြောပြီးကျင်နာသောမျက်လုံးများနှင့်နွမ်းနို့ကိုပေးရာမောင်ရင်သည်စိတ်မပါနှင့်ယူပြီးတောက်လေ၏ထိုအခါအနေငယ်အားရှိ၍လာသဖြင့်မဲလုံးတားတော်လဲမရတဖန်တန်ဘုံနှင့်ချောင်းသူဆင်းလေ၍မကြမီရည်တထန်းနှင့်ပြန်လာလေ၏မက်လုံကနွမ်းတို့တစ်ခွက်ကိုစီး၍တိုက်လေ၏တော်တော်မက်လုံမသေးနိုင်တော့ပါဘူးအခုမှပူနေတဲ့စိတ်ကလေးအေးသွားတယ်အလုတ်ဟာစေယောဂာအတွက်အကောင်းဆုံးစေပဲမက်လုံတနာရင်မတားပါနဲ့ဟုပြောပြီးရာဝင်အိုးပြည့်သည့်တိုင်အောင်ရေကိုခက်လျာတကြီးနဲ့တကြီးကတော့မြို့မှာပြန်လာတော့ခါမက်လုံကအဖြစ်အပျက်ကိုပြောပြီးပြလေမောင်ရင်ကိုအံ့ဩကျင်နာတော့ရက်သူရွာသားတို့ကလည်းဝိုင်းရီပြောကြလေ၏ထိုနေ့မှစ၍မောင်ရင်သည်ဖခင်အတွက်ပူလောင်သောစိတ်ကိုအလုံနဲ့ဖြည်သည်ဟုပြော၍ရေတဲချင်းထင်းပေါက်ချင်းမှစ၍အိမ်ရှိသမျှအလုပ်တွေကိုတင်းကျုံ၍လုပ်လေ၏ခမင်းကိုလည်းအညိုးနှင့်မတရားစားလေ၏၎င်း၏ဝရိယ၎င်း၏စိတ်နေသဘောထားပုံကိုသဘောကျ၍တူမာကျော်နှင့်နေရာချခြင်းသောတကြီးကတော်ကလည်းမောင်ရင်စားလေဟင်းကောင်းကြွေးကောင်းတွေကိုချ၍စားလေဖြစ်လျက်မိဝမှာတရှဲရှဲကြော်ချက်လေ၏တကြီးနှင့်တကြီးကတော်မှာအဖိုးတန်တူသားကလေးတယောက်ကိုရတာပဲဟုစိတ်ကပြောလျက်မှုရသောမျက်နှာလိုဖြစ်၍နေကြပြီးနောက်မဲလုံဤမိဘများနှင့်တိုင်ပင်ကြလေ၏မောင်ရင်ကိုတကြီးနှင့်တကြီးကတော်တို့ကငွေစားသားအဖြစ်နှင့်မဲလုံဤမိဘများအားပြောကမဲလုံနှင့်မောင်လေနမလေပေးစားရန်စီမံကြလေ၏ထိုခါကျမှမောင်ရင်သည်ကွယ်လွန်သူကျေးဇူးရှင်ဖခင်ကြီးသည်ငါအာမစင်းရဲနိုင်သောဂရိတ္တဆာကိုအထာခံ၍တွားရင်းဝေတကားဟုစဉ်းစားကာကျေးဇူးတင်လျက်တနေ့တစ်ကြိမ်ဖခင်ကြီးတည်ဆုံသောနေ့တွင်တန်ဃာတော်တို့အားစွန့်ကြွေလူရန်လေ၏ကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုဒီမှာပြန်လည်ဆုံတွေ့ပါမယ်ကဗျာဝိတ္ထုဆောင်ပါသကပြေစတဲ့အကြောင်းအရာစုံကိုတင်ဆက်ပေးတဲ့
စာပေဟလေးဝတ်ချန်နယ်ဖြစ်ပါတယ်။မင်္ဂလာပါပျော်ရွှင်သောနေ့လေးဖြစ်ပါစေ။